然后出来看见了，小小白嘛，小白脑袋，不多了，挺多的，没，我压到那个位，你出来位置有点点，然后就，不一样了，高一点的了，不一样，吃熟了嘞，你们地来看嘛，哪有那味哟，吃的越多嘞，都拿来拍给你玩，你说家话，你家里是哪个嘛，我酒家姑娘，说啥呀？好的。ก็มาดีดูทั่วด่าเลยทำไมจังเลยว่ารอบโยนี่บ้าพี่ว่าอะไรใจตัวถ้าเชื่อเราตายไม่ยากมั้งเนาะแล้วโดนโดนโยนเลยเราโดนย้ายมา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 อู้ย้ายอะไรเนี่ยเนี่ยยังไม่รู้เลยยังไม่รู้ที่สุดอู้ย้ายหาจริงจริงเนี่ยอะไรไม่รู้จริงเนี่ยอะไรไม่รู้ผมก็ไม่รู้ไม่ใช่ไม่ใช่ฮ่าฮ่าฮ่าย้ายไปแล้วโอ้โหมาโยนี่ทีนี้ป่วยวะนะนะซะตรงนี้ทีนี้โหไมเดียอยู่ในป่วยวะกับกูดีแฟมิลี่เต็มเนาะนี่เพลเยอร์ซีซั่นในป่วยมาลาเราลาไปได้ป่ะว่าไอ้เจอป่ะอีซะกูซ่าไอ้ตัวซ่าซ่าไปแล้วเราเจอมาแล้วก็โหบลูบลูซะป่ะดีซะกะดี PS ซะเราซ่าไปแล้วเราโหอซิมบีล่ะอซิมบีรู้สิออดิชั่นဝင်จริงป่ะเออไอ้นี่ป่ะเราตอตี้ออดิชั่นဝင်ပြီးတော့ဒီ script တွေပတ်ကြည့်ပြီးတော့ guide နဲ့လိုက်ခဲ့လို့သူတို့ရှာပြီးတော့ရွှေ့ရအောင်ပြီးတော့အဲ့ဒီမှာမှာကျွန်တော်တို့ဒီဒီသေဆောင်တဲ့ဘိုင်းနေဒီကျွန်တော်တို့အဲခံစားမှုခံစားမဲ့ဘိုင်းနေပါညာကျွန်တော်ဒီရုပ်ရှင်တွေကြည့်တယ်ပြီးတော့အပြင်မှာကျွန်တော်တို့ဒီကြောင်းတောင်ဟိုချစ်ကြတဲ့ပုံလေးကျွန်တော်လိုက်ကြည့်ရပေါ့နော်အဲအဲ့အားလေးမှာကျွန်တော်ထည့်လို့ရတယ်ဆိုတော့ကျွန်တော်ထည့်ပြီးကျွန်တော်တို့အချင်းချင်းလဲဒီစိမ့်လေးမှာမင်တူလေးလုပ်အားတွေလုပ်လိုက်ရင်အဲအားကျရင်သူကဒီလိုလေးပူကောင်းတယ်ရင်နေဆိုရင်ကျွန်တော်ဒီလိုပဲအဲပူလို့ရပြီလုပ်လိုက်ဟိုရကြလေးနှစ်ယောက်ဆိုတော့ပို့ပြီးတော့အဲ့လိုချိန်ဆက်ပြီးတော့အများကြီးလည်းအဲ့လိုပြုဆောင်ရလုံးစရာမလိုနော်ဘယ်လိုပြောရမလဲနှစ်မျိုးနှစ်မျိုးတာပေါ့အဲ့လိုနှစ်မျိုးလဲဆိုတော့ဒီကျွန်တော်တို့ကတော်တော်လေးကြာပြီအဲ့ဒါ၃နှစ်လောက်ရှိပြီအဲ့တော့နောက်ဆုံးထွက်လာတဲ့ခါကျတော့16ဘိုင်းမှာ6ဘိုင်းတောင်ထက်ခံရတာတော်တော်ဆင်ကောင်းဒါပေမဲ့ဟိုရတဲ့လောက်ကိုပဲဒီထွက်လာဝယ်ကျူးတင်နေပြီအဲ့လိုကျွန်တော်တို့တော်တော်ကြာသွားတယ်ဒီကားကလည်းဒီနိုင်ငံမှာဟိုဒီလိုပြဝင်ရရရှာရမှာဟုတ်တယ်အခုမှဒီလိုထွက်တာလေးတော့မှကျွန်တော်တို့ကတော်တော်ပြောနေပါပြီဝမ်းနေပြီမယ်လေမဟုတ်ဘူးပြရမှာကိုဖီကနေလာဟုတ်ပြရမှာဆက်ဆိုရလေမင်းမတိလိုက်ခင်မှာအနားရောက်လာပြီးတော့ချက်လေးတစ်ရွက်သွားလေလုံသားလေးဖက်ခနေဝင်အရှိတာဟောအားမရှိဘူးဆိုတော့အခုဆိုဒီပွဲမှာဆိုတော့အများကြီးပဲကျွန်တော်ရလာတယ်စောင့်ကြည့်နေရတယ်ပေးတဲ့အများကြီးပဲပေါ့နော်ပြီးတော့ဒီ A player page တွေကို TikTok တွေမှာလည်းကျွန်တော်တွေ့ရတယ်အများကြီးအားပေးကြရဲဟိုဟိုသူတို့ JBS တို့အတွဲရောကျွန်တော်တို့အတွဲရောနော်အရန်ချစ်ကြရတဲ့အတွက်တွေ့ရအရန်ဝမ်းသာတယ်ဟုတ်တယ်ဒီပေးကြတဲ့လူတွေဟုတ်တော့ပြောရမယ်ဆိုတော့ပြောတာပေါ့အရန်ပြောတာပြီးတော့ကျွန်တော်ဒီလိုမျိုးတွေဒီ public မှာဒီလိုပွဲတွေပါညာတယ်တိတ်မတက်ဘူးဗျာမတက်တော့တခုမှတက်တာအဲ့တော့တော်တော်အဲ့လိုတွေ့နေချင်းပါအားလို့အားကြီးပဲဆိုပြီးတော့အမတပုံရိုက်ကြရပါတယ်ပြေးလာအများကြီးဆိုတော့ဟာကျင်းကျွေးပါတော့ပြန်သွားတယ်ရင်တော်ဟိုသွားတာမိုင်းမိုင်းမြန်မာရအလိုអော်ပြီးတော့အလိုဈာတူဝင်လာပြီးတူဝင်လာပြီးတရားပြီးကြောက်ဘူးអော်ပြီးတော့စီးကြုံနေကြတာတော့အရန်ပြောဖို့ကောင်းပါတယ်ဒီမန်လေးပွဲတော့ကလည်းတော်တော်မိုက်တယ်မန်လေးဖက်မီတင်တော့အပြင်မတ်မှလောက်တာဆိုတော့ပြီးတော့ပို့ပြီးတော့ပွဲတော့စီးပို့ပြီးတော့អော်ဟစ်អော်ကြဟစ်ကြနေကြတော့အပြင်မတ်မှမလို့ဖြစ်မယ်ပြီးတော့ဒီကြတော့ဒီအထဲမှာဆိုတော့လေဒီတော့ပွဲဆိုတော့နည်းတော့ငြိမ်ရတော့ဟိုကတော့အရန်អော်ကြတယ်ဒါပေမဲ့ခုကမှអော်ပါတယ်အေးတော့သူ့ပါပဲသူ့ပါပဲရပါတယ်အဲ့လိုလည်းရပါဘူးဘယ်လိုပြောရမလဲဟိုမတူဘူးပေါ့နော်ဟိုကျွန်တော်တို့ဒီအစကျွန်တော်တို့ဆိုဒန်ဆာပေါ့နော်ဒန်ဆာဆိုတော့ဒီအာဒီမတိုင်ခင်မှာကျွန်တော်ဒန်ဆာလုပ်ရင်းနဲ့ရတဲ့ fan တွေနဲ့ဒီဒီရုပ်ရှင်ရိုက်ခွင့်ရတဲ့ fan တွေနဲ့မတူပုံစံမတူရဘူးမတူတဲ့ type တစ်မျိုးရတာကျွန်တော်တို့ဒီရေရ၃ကားဒီ၃ကားမှာတော့တကားနဲ့တကားတော့အဲ့လို fan လေးရတဲ့ fan လေးရပုံစံချင်းမတူကြဘူးပေါ့နော်အခုဆိုကျွန်တော်ဒါဒီ fan လေးရတယ်ပြီးတော့အဲ့လိုကိုယ်လည်းတဲလုပ်ပြီးတော့အရန်ချစ်ကြတယ်အဲ့မတွေ့ပါဘူးအဲ့ဟိုတစ်မျိုးနဲ့တစ်မျိုးကမတူကြဘူးဒါပေမဲ့อัปเดตปูပြီးတော့အဲ့လိုမျိုးကိုအေးဟာနဲ့အဲ့လိုအပေးပူကျမ်းတာတော့ဒီပြန်ပါလေးဒီနေ့အရင်ချစ်ပါတော်တော်လေးကိုအပေးကြတွေ့ရအောင်အာဘယ်လိုလုပ်လဲဘယ်လိုလုပ်ဘယ်လိုလုပ်ကြမလို့ပါတော့ကျွန်တော်ကလည်းကျွန်တော်ကတော့တော့ပေါ့ထားဖို့လည်းစဉ်းစားမရှိသေးတော့အဆင်ပြေပါတယ်ဟာကျွန်တော်အဲ့လိုနေရတယ်ကျွန်တော်လိုပါပဲကျွန်တော်ကတော့ကျွန်တော်အနေနဲ့ဒီဒါပေမဲ့ဇက်ကောင်ပုံစံမတူတာမျိုးတော့ဘုံစိတ်မလားဟုတ်တယ်ဇက်ကားပဲကျွန်တော်တို့တစ်ချက်တော့ဟိုကြည့်အောင်မို့ကြည့်အောင်မယ်ဆိုတော့ကျွန်တော်ကျတော့ဒီတကားရိုက်မယ်ဆို character တစ်မျိုးနောက်တကားမှာကွာဒီဟာမဟုတ်ပဲနောက်တစ်မျိုးလေးကျွန်တော်အဲ့လိုမျိုးအသေးအသေးလောက်อ่ะအဲ့လိုစိတ်ဝင်စားတယ်ဝါငါးလေးပို့ပါတယ်အဲ့လိုမျိုးအဲ့လိုမျိုးလည်းရင်ခုန်ရတာပြောအဲ့လိုကိုမဟုတ်တဲ့ဟာမျိုးနောက်တစ်ခုထပ်လောက်อ่ะအဲ့လိုဟာလေးကိုကြိုက်တော့ဒါချက်တော့တိုင်မရပါဘူးเนาะလောက်တော့
ไดมาไยมาไยมาไยมาอะดรไยมาเออประมาณไอ้ตรงอ่ะรอเอ๊ะยังไม่ยินดีอยู่อ่ะเว้ยยินดีป่ะเอ๊ะตรงเนี้ยอ่ะบลูเปล่ามะเลยซออะหลุจนปฐมมาตรุ่ยขึ้นมาตรงอ่ะแหละอะหลุคัดแต้นเนี่ยอะหลุမျိုးเลยโหคัดเส้นๆคันละแจอะหลุลุอยู่อ่ะไอ้ห่าမျိုးเลยไม่ရှိอยู่อ่ะไอ้เปียวมาอะหลุตุ่ยตรงอ่ะแหละอะหลุดิไตชิ้นเส้นโหล่ะบลูเลยเราไม่เจอแต่อะหลุเนเน่เลี้ยวไล่ตาเนี่ยโหหมอกดาอะหลุพี่กงอ่ะ
ဒီဇလန်လိုမျိုးတော့ပုံစံမျိုးတော့မဟုတ်ဘူးပေါ့။ဒီတက်ကြိုက်လို့ရှိတယ်။ကျွန်တော်ကတော့ကျွန်တော်အစခဲ့တာတိတ်ပြီးတော့ဂိမ်းမဆိုင်တဲ့ကောင်ဆိုတော့ပြန်လည်းမပြောနားလည်းမထောင်အဲ့လိုမျိုးကျွန်တော်ဒါလုပ်ချင်တယ်ဆိုရင်အိမ်ကလိုက်လို့ရလိုက်လို့ဆိုတော့အဲ့လိုအများကြီးလည်းပြောနေကြမလို့အိမ်ထဲကကြောင်းမမေကျွန်တော်တားတာလုပ်ချင်တယ်ဆိုအလုပ်လေအစင်ဘာမပြောမလားဘာမပြောမလားဆိုတော့အများကြီးလို့ဟိုအများကြီးအများကြီးလို့အဲ့လိုပြောစရာမရှိဘူးပြန်မြေပြောပြောပါမိသားစုကကျွန်တော်ကတော့ကျွန်တော်အင်ကပြောရမယ်ဟိုဒီစကားဆိုင်ရင်ပြောတော့ပြောပြရပါတော့เนาะကျွန်တော်ဒီကားပေါ့ဒီကားကလူမျိုးဘီရကားပေါ့သူတို့ရှင်းပြရပါတော့တကယ်ရှင်းပြတော့သူတို့ဘာမှမဖြစ်ဘူးရှင်းပြရကျွန်တော်အင်ကငွေတွေကလည်းဟိုလုံးရှင်းတာလုံးဆိုရဲပုံစံမျိုးဆိုတော့လည်းပြီးရတော့ဒီမှာကျပြေကျွန်တော်ဟိုကျွန်တော်အင်ကတော့ဘယ်လိုလဲဆိုတော့ဒီကားကြည့်ပြီးတော့တေးဥဆောင်ကဒီနားမှာမိုက်တယ်ဒီနားမှာလူတယ်အဲ့လိုဆိုဝေဖန်ရေးပေါ့အဲ့လိုမျိုးဟုတ်တယ်ကျွန်တော်တော့ဝေဖန်တယ်ပြီးသွားရင်အဲဝေဘန်နောက်တစ်ခုကကြောက်ပါလေဆိုဟဲ့ဦးရလိုက်တာနေအဲ့ရဘလို့လဲဘယ်လိုသိဆုံးဦးရဟာကြီးကြီးနေအဲ့လိုမျိုးကြီးဖြစ်နေရဟုတ်တယ်အဲ့လိုမျိုးမကောင်းကွာတော့မရှိဘူးမရှိဘူးအဲ့လိုမကောင်းကွာတော့မရှိအေးစေးပဲမျိုးတွေလည်းကိုအားပေးဟုတ်ကဲ့ဒါတော့တော့ကျွန်တော်ကတော့ဒီအကာနဲ့ပတ်သက်တာလေးတွေပြန်လုပ်နေတယ်ပြီးတော့ဒီယူလေးရိုက်ပေါ့ပညာလေးရိုက်အဲ့ဒါပဲအဓိကလုပ်နေတာကျွန်တော်ကကြတော့ဒီရက်ပိုင်းတဲ့ပေါ့နော်အကိုခဏလေးပြန်လာယူပြီးတော့မှဒီလာမဲ့နေ့ကျရင်လို့ကျွန်တော်လက္ခဏာအလုပ်လေးရှိပေါ့နော်အဲဒါတော့နောက်ပိုင်းဘာလုပ်တယ်လဲဆိုတော့မပြောဘူးဒါဒီမှာဆိုရင်ခေါ်သွားပါဒီမှာဆိုရင်ခေါ်တာပို့သွားမှာဆိုအဲကျွန်တော် page ရောအကောင့်မှာဒီနောက်ပိုင်းလာလို့ရှိပေါ့နော်အဲလေးကိုတစ်ချက်ဆောင်းသားပေးပါဦးဟုတ်ပါပါဘာညာအခုဒီတော့ကျွန်တော်ဘာ plan မှမရှိသေးဘူးအဲ30ရက်နေမှာအတူတူလဲရှိပါဘူးရှိပါဘူးပြောပြပြောပြ